အဲ့တော့အဲ့လိုပဲဖြစ်မယ်လို့ဆိုကြမှာထင်ပါလေဘာလို့ဆိုတော့သူကပြောင်းလဲလာတာကိုရုပ်ရှင်ခေတ်ကနေဗီဒီယိုခေတ်ဗီဒီယိုခေတ်ကနေရုပ်ရှင်ပြန်ခေတ်ပြန်ဖြစ်ပြီးရင်အခုဖုန်းထဲမှာပေါ်လာတယ်ဖုန်းထဲမှာရုပ်ရှင်ကြည့်လို့ရနေဘူးဟောအဲ့တော့လောလောကူကြည့်လို့ရတယ်ပတ်စံလည်းကုန်တတ်တာလေရုပ်ရှင်ကလာအားပေးရတယ်ပတ်စံကနေတာဟုတ်ပဲခဲခဲကြည့်ရနော်အဲ့တော့လွယ်လာကြည့်ကြပါမို့အဖြစ်ဖြစ်နဲ့ဘုန်းရှင်တော်ကြောက်နေရတယ်ဖုန်းတွေရောက်သွားပြညာရှင်တွေဖူးလေအခုသမီးပါရှာကုန်တာပဲတရုတ်ဆောင်နေရာလေအကုန်လုံးပေါ်စာကိုတက်လာတာပဲအပြင်းတဲ့စစ်တွေလေလူတိုင်းလုံနေကြတာပဲအစိမ့်နေလို့လေလူတိုင်းလုံနေဆိုပေမဲ့ဝင်လုံးတဲ့လူတိုင်းကမကောင်းလို့ပြောလို့မရဘူးနော်နည်းနည်းစစ်တွေလည်းကိုယ့်အလူကောင်းကြတာအဲ့တော့အော်ဘူးကောင်းနေနော်ဟိုတုန်းကဘာမလို့လူပညာရှင်တယောက်ဖြစ်ဖို့ပိတ်ကားပေါ်ရောက်လာဖို့ဗီဒီယိုဖန်သားပြီးမှရောက်အောင်မလွယ်ဘူးတော့အခုခက်လွယ်လွယ်ရောက်လာတာပဲပတ်စံရှင်လည်းရောက်လာတာပဲလောလောဆယ်တော့ဘဘအဲ့ဒီဝင်းပေါ့ဟိုဘိသိမ်မြောက်တယ်အဲ့တော့ဒီနောက်တလားအထိနောက်တလားအထိဘိသိမ်မြောက်အဲ့အခု၃လပိုင်းကုန်ပြီပေါ့နော်အဲ့ဒါမန်လေးပဲပါပေါ့ပေးသိမြောက်တဲ့လုပ်ကလေးပဲလုပ်ပါလေ။ဟောစေရုပ်ရှင်ရိုင်းလက်ခံထားတာတော့ဖေဖော်ဝါရီထဲမှာတကားရှိတယ်။ဒါပေမဲ့အပြည့်မဟုတ်ပါဘူး daily ပါ။၃ရက်လောက်ရရင်အဲ့ဒါပါပဲ။ရုပ်ရှင်ကတော့တော်တော်လေးပါတော့။လုပ်ကိန်းနေရှားပါတာတော့မတတ်နိုင်ဘူးသမီးရဲ့။ဒါပေမဲ့ရသလောက်ကလေးဒီလိုပဲအမင်းစားဖို့တော့ကြမ်းပန်ပြီးလုပ်ကိန်းစားဆောင်နေရတာပါပဲ။နော်အရင်ချူစုဆောင်ထားတာလေးတွေရဲ့အခုနည်းနည်းပါးပါးလေးဒီကြမ်းရဲ့ရှင်တင်ကတော့လူကြီးကောင်းကောင်းနေတာပါပဲအဲတော့အနေထိုင်မားမှာမမားအောင်နေရတယ်မားရင်တော့ကြမ်းရဲ့ထိရိုက်တယ်ပါကုသိုလ်ရတဲ့လုပ်ကလေးလုပ်တာပါသေးရဟိုဒန်ကြေးလိမ့်စေးနောက်တစ်လုံးဒါလည်းအတူစီအဲဒါကဆရာတော်ကြီးကဆေးဖုံကြီးငငယ်လေးတွေကဆေးဖော်ပြီးတော့ဆေးတွေကအစွမ်းထက်တော့သူကအဲ့ဒါတွေနဲ့အလကားကုပေးရင်းနဲ့ဆရာတော်ကြီးမှာတော်ပြောရမယ်ဟိုကုံချမ်းဘိုးတွေခက်ခဲတွေဖြစ်လာတဲ့ခါကျတော့ပြန်လူတဲ့ငွေနဲ့ကုရတဲ့ဆေးရဟိုတံဘိုးတွေကများတော့အဲတော့ဖုံးကြီးကဆေးရောင်းလို့မရဘူးလေမရတော့မောင်ဆရာတော်ကြီးပါမောင်ဆရာတော်ကြီးကိုငိုးကြည့်ရငါနဲ့အတူသာဟိုတတ်တော်ခဲ့ရအောင်ကွာအဲတော့ငါမင်းကမင်းနာမည်နဲ့ဆေးကိုရောင်းပြီးမှတ်ပုံတင်ဘာဖြစ်တော့ကျွန်တော်တို့ဒါလေလိုင်စင်လို့ဆိုတော့ကျွန်တော်လိုင်စင်ရောမတ်ပုံတွေရောကျွန်တော်နာမည်နဲ့လုတ်ပြီးတော့ဆရာတော်ကြီးရဲ့ဆေးကိုကျွန်တော်ကကြောင်းပေးပါအဲ့တော့အဲ့ဒီဆေးကိုလည်းနောက်တစ်ချိန်ကိုဆရာတော်ကြီးဆရာကျွန်တော်အမွေရမယ်လို့မျှော်လင့်ထားပါတယ်ဆေးကကျွန်တော်ကိုယ်တိုင်ကုသပြုလို့ကောင်းလို့ကျွန်တော်ကလည်းကျွန်တော်လိုပဲကောင်းတဲ့ဆေးကိုကုသနိုင်ရပါသေးခံစားနိုင်ရပါသေးဆိုပြီးကျွန်တော်ကုညီတာပါအဲ့လိုပါအခုကျွန်တော်ကဟိုရန်ကုန်မြို့ပေါ်ရောနယ်မြို့တွေရောလိုချင်တိုက်ရိုက်ကျွန်တော်ပို့ပြီးဖြန့်ပေးပါဘာဖြစ်လို့ဆိုတော့ဆေးကတုံးပြီးတိုက်ရတိုက်ပြီးထက်မှာเนาะကျွန်တော်တို့ကဒီခက်တာဒီဈေးကွက်သဘောအရအခုဆေးဝက်ဖြန့်ကြီးဆိုင်ကြီးကိုကျွန်တော်သွားတင်ကျွန်တော်တို့ပစ္စည်းကိုလက်ခံကြမှာခါသူကမသိဘူးလေလက်မခံနိုင်ဘူးပြီးတော့ခါသူတို့ကကော်မရှင်တင်ရောင်းမှာအဲ့တော့ဆေးကဈေးမကြီးတင်မယ်ဈေးကြီးမယ်နောက်တစ်ခုကဟိုခန့်ကြီးရဲ့အတွက်ခက်ခဲရှိတယ်။အဲကျွန်တော်ကခုကျွန်တော်မီဒီယာတွေကကျွန်တော်ကူညီတော့အဲ့ဒါကိုသိတဲ့ပုံစံတွေကအကုန်လုံးကျွန်တော်ရှိကိုအဲ့ဆေးဘူးမှပါတယ်ဖုန်းနံပါတ်နဲ့မှာကျွန်တော်တပူးနပူးလည်းပို့တယ်နယ်လည်းပို့တယ်ဂျန်ကုန်မြို့ပေါ်မှာလည်းခု delivery တွေကကူညီပေးတယ်ခိုက်ပို့ပေးတာပဲကျမ်းမာတယ်လို့အဖေကအဖိုးကတင့်တင့်နဲ့နေရာကိုဒါရိုက်တာများထုတ်လုပ်သူများခေါ်ခိုင်းရင်ချေးမလျှောက်ပေးတဲ့ပတ်စံလေးနဲ့ကြံအောင်ပြည့်တတ်ကိုကျေးဇူးဆက်ပါမယ်